ရာမူမြင်နာမူ၍ဘုရားသူတော်ခန္ဓာမူလိုက်သောနေရတာ၅ပါးတရားလုံးစုံကိုအကုန်သိသိမြင်နာမူသောဘုံတော်၆ပါးနှင့်ပြည့်စုံနာမူသောထိုမြတ်စွာဘုရားသခင်သည်ကုသိုလ်ကံအကုသိုလ်ကံတို့၏အကျိုးပေးပုံကိုဝေဘာဟောပြရာဖြစ်တော်ကြောင့်ကုလကံမဝိပင်ကမြည်တော်သောတံတရားဒေသနာတော်ကိုအဘယ်ယတိသာ၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သို့သောအထုပ္ပတိကြောင့်ဟောကြားတော်မူခဲ့ပါသနည်းငါရှင်ဘာဝတိမြည်ရဲ့ရဝဲသောတိယာပုဏ္ဏာဤသာသူဘာလူလင်ကိုအကြောင်းပြု၍ဟောကြားတော်မူအပ်ပါသည်သာဝေညူမြတ်စွာဘုရားသခင်သည်သာဝတိပြည်မွန်စေတဝန်ကြောင်းရ၌ခေအောင်မူလျောနေတော်မူလာသောအခါဒောဒိယပုဏ္ဏာဤသာသူပါလူလင်သည်သာဝေညူမြတ်စွာဘုရားရှိရာယတုချင်းကပြည်လင်ဂောနုခောဘောဂောဓမ္မဧတုကောပိစယောယေနမနုဿာနံယေဝသတံမနုဿာဘူတာနံဒိဋ္ဌံဒီနပဏိတတာသာရှိသည်ဖြင့်ဘုဝရှင်ကြီးဘောဓမ္မအကျဉ်းသူသောအကြောင်းကြောင့်လူဖြစ်ကြကုန်သောတတဝါတို့ချင်းအတူတူဖြစ်ကြပါလျက်အယုံအမြတ်တို့သည်ထင်ရှားစွာတွေ့မြင်ရပါသည်ဘုဝရှင်ကြီးဘောဓမ္မအသက်တူသောသတ္တဝါတို့လည်းရှိကြပါသည်အသက်ရှိသောသတ္တဝါတို့ကိုလည်းမြင်ရပါသည်အနာများသောသတ္တဝါတို့ကိုလည်းမြင်ရပါသည်အနာနီးသောသတ္တဝါတို့ကိုလည်းမြင်ရပါသည်အစင်မလာသောသတ္တဝါတို့ကိုလည်းမြင်ရပါသည်အစင်လာသောသတ္တဝါတို့ကိုလည်းမြင်ရပါသည်တကုအရှင်ဝါနီးပါအချံယံနီးပါသောသတ္တဝါတို့ကိုလည်းမြင်ရပါသည်တကုအရှင်ဝါများပြားသောသတ္တဝါတို့ကိုလည်းမြင်ရပါသည်သီးစဉ်ဥစ္စာနိဗ္ဗာန်သောသတ္တဝါတို့ကိုလည်းမြင်ရပါသည်သီးစဉ်ဥစ္စာများပြားသောသတ္တဝါတို့ကိုလည်းမြင်ရပါသည်ယုံညာသောအညူအမျိုး၌ဖြစ်သောသတ္တဝါတို့ကိုလည်းမြင်ရပါသည်မြတ်သောအမျိုး၌ဖြစ်သောသတ္တဝါတို့ကိုလည်းမြင်ရပါသည်ပညာနိဗ္ဗာန်သောလူသတ္တဝါတို့ကိုလည်းမြင်ရပါသည်ပညာကြီးမားသောလူသတ္တဝါတို့ကိုလည်းမြင်ရပါသည်ဘုရားရှင်ကြီးဂေါတမအကျဉ်းသူသောအကြောင်းကြောင့်လူလူချင်းအတူတူဖြစ်ပါလျက်အယုံအမြအားဖြင့်ဝေပြ၍နေသည်တို့ကိုမြင်ရပါကုန်သည်ထို့သောလူလူချင်းအတူတူဖြစ်ပါလျက်အယုဝမြာအာဖြင့်ကွဲပြားချမ်းသာခြင်းဤဇဏကအကြောင်းဥပါဌာမကအကြောင်းကဘေဘာနီဟု34ရံသောပြသနာတို့ကိုသာဝေညူမြတ်စွာဘုရားအားလျောက်ထားမိမြန်းခဲ့ပါသည်ဤသို့သောရိယာပုဏ္ဏာဤသာသူဘာလူလင်မေးလျောက်ခြင်းတည်းဟုသောအထုပ္ပကြောင့်ဤသုလကမ္မဝိပင်္ဂသုတ်တံဒေသနာတော်မြတ်ကိုသာဝေညူမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရားသောသုလကမ္မဝိပင်္ဂသုတ်တံတရားဒေသနာတော်များ၌ဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောသာဝေညူမြတ်စွာဘုရားသခင်သည်ပတ္တဝါတော်၏အသက်ရှင်ကြောင့်ဖြစ်သောကံအသက်တူကြောင့်ဖြစ်သောကံဒီကံနှမျောတော့သောအဘယ်သောလင်ဝေပါ၍ဟောပြတော်မူခဲ့ပါသနည်းငါရှင်ဘုသုလကာမဝိဝေနသုတ်တံဒေသနာတော်များ၌သာဖြင့်ညူမြတ်စွာဘုရားသည်ဣဒ္ဓမနဝေကိသောဣတိဝါပုရိသောဝါပါဏာတိပါတိဟောတိလုတ္တောလောဟိတပါဏိအစရှိသည်ဖြင့်သုဘလူလည်းဤလောက၌အချူသောမိမာအချူသောယောက်ျားသည်သူ့အသက်ကိုသတ်လေရှိပါ၏သည်ယ
ယန္တံသောစိတ်နှလုံးရှိပါသည်လက်၌ပြသရရရှိလာပါသည်ခါသိသောသတ္တဝါတို့၌သနာခြင်းကိမဲ့သည်ဖြစ်၍ဘာနာတိပါဒဒုတိယမှုကိုပြည့်၍နေပါသည်သောဘာနာတိပါဒဒုတိယသမားသည်သူတိပြကြွေသေးလွန်သည်မှနောက်ကာလဝယ် မကောင်းသောသူတို့ဤလာရအပေနိရိယသို့ရောက်ရပါသည်။ဘုပ္ပနာတိပါဒကံရေဆွမ်းကြောင့်အပေနိရိယပုံတို့ငရေပုံတို့ကြာရောက်ရပါသည်။အကယ်၍ငရေပုံတို့မကြာရောက်ဘဲလူပြေလောကတို့တပါးသောအပရာပရိယကုသိုလ်ကံဤထောက်ပံ့ချက်ကြောင့် လူပြေလောကသို့အကဲ၍ရောက်စေကားမူထိုသူပြုခဲ့သောဘာနာတိပါဒဒုတိယအမှုကြောင့်ဤလူပြေလောကနှင့်အသက်ရှူခြင်းဖြစ်ရပါသည်။သူကလူလင်ဘာနာတိပါဒမှုသည်ကဘာနာတိပါဒဒုတိယသည်ကအသက်ရှူခြင်းကိုဖြစ်စေတတ်သောမကောင်းသောမိစ္ဆာခြင်းပฏิပပါပေသည်။ သူပါလူလင်ထိုမှတပါဤလောကနှင့်အချူသောအမျိုးကောင်းသမီးအမျိုးကောင်းသားတို့သည်ပါဏာတိပါဒဒုတိယကိုရှောင်၍ပါဏာတိပါဒဒုတိယကိုပယ်ရှား၍သူ့အသက်ကိုသာချင်းမှရှောင်ရှားကြပါကုန်သည်။ထိုအမျိုးကောင်းသားအမျိုးကောင်းသမီးတို့သည်ကိုယ်ခန္ဓာပြကြွေစုတည်သည်မှနောက်ကာလဝယ် ကောင်းသောသူတို့ဤလာရနှက်ရွာသို့ရောက်ကြရပါကုန်သည်။အကယ်၍နှက်ရွာသူဂတိသို့မရောက်စေမရောက်ဘဲလူပြည်လောကသို့ဂတိသာနေတည်နေကရောက်သည်ရှိသောသို့ပုဂ္ဂိုလ်တို့သည်အာယုကပတ်လုံးတည်နိုင်သောရှိလျာသောအသက်ရှိကြပါပေသည်။ သူပါလူလင်ဘာနာတိပါဒမှာရှောင်ခြင်းခြင်းသည်ဟုသောသူစရိုက်တရားသည်အသက်ရှိလျာခြင်းကိုဖြစ်ပွားစေတတ်သည့်ကောင်းမြတ်သောသမ္မာပฏิပဒါဖြစ်ပါပေသည်ဟု။သာဝေညုမြတ်စွာဘုရားသည်လူပြည်လောကဝေသတ္တဝါတို့အသက်တူခြင်းကိုဖြစ်စေတတ်သောအကုသိုလ်ကံ အသက်ရှိခြင်းကိုဖြစ်စေတတ်သောကုသိုလ်ကံနှစ်ပါးတို့ကိုစေဖြာခွဲကြပြသတော်မူခဲ့ပါသည်ယရှင်ဗျာ။သောသုလကမ္မဝိပင်္ဂသုတ္တန်တရားဒေသနာတော်များ၌သာဝေညုမြတ်စွာဘုရားသခင်သည်တတဝါတော်၏အနာရောဂါကင်းခြင်းဉာဏ်မှခြင်းကိုဖြစ်စေတတ်သောကံ ဘာတော်ရောဤနာယောဂမြားပြခြင်းမကြမ်းမာခြင်းကိုဖြစ်စေတတ်သောကံတို့ကိုအဘယ်သို့လင်ဝေပံခွဲကြ၍ဟောပြတော်မူခဲ့ပါသနီးငါရှင်။ဘုသူလကမ္မဝိပင်္ဂသုတ္တန်ဒေသနာတော်ညာ၌သာဝေညုမြတ်စွာဘုရားသည်ဣဒံမနဝအေကိသောအိန္ဒိဝပုရိသောဝါသတ္တနံဝိဟေတကာသာတိကောဟောတိအစရှိသည်ဖြင့် သူပါလူလင်ဤလောကနိုင်အယူသောမိမယောက်ျားတို့သည်လူတစ်ဖက်သားတတ္တဝါတို့ကိုလက်ဖြင့်သောလကောင်ဂဲဖြင့်သောလကောင်ဒုလင်ငန်းဖြင့်သောလကောင်ဒါလက်နှင့်စသည်ဖြင့်သောလကောင်လူတစ်ဖက်သားပင်ပန်းအောင်ခြင်းမှနေတတ်သောသဘောရှိပါ၏။ သောသူတစ်ဖက်သားဘင်ပန်းနွမ်းနေအောင်ဉာဏ်မှနေစေတတ်သောဝိဟေတကအကုသိုလ်ကံစွာကြောင့်သောဝိဟေတကအကုသိုလ်သမားမိမယောက်ျားသည်သူတည်ပြကြွေသေးလွန်သည်မှနောက်ကာလဝယ်အဘယ်ဒုက္ခတိငရေဘုံ၌ပတိတံဒီကံကြီးရပါသည်။ အကယ်၍ငရေဘုံ၌မကရောက်ဘဲ
အပရာပရိယကုသိုလ်ကံတဘာဝထောက်ပံ့ကြောင်းလူပြည်လောကသို့ရောက်စေကံမူထိုသို့သူတော်ဘာတို့အညမနေဆက်ခဲ့သောဝိဟေသာအကုသိုလ်ကံဆွမ်းကြောင့်လူပြည်လောကဝယ်အနာယောဂများပြခြင်းမကြမ်းမာခြင်းဒီဟုသောအကျိုးတရားကိုခံစားရပါသည်။ သူပါလူလင်သူတော်ဘာတို့အညမနေဆက်ခြင်းဒီဟုသောဝိဟေသာအကုသိုလ်ကံတရားဒီကအနာယောဂများပြခြင်းမကြမ်းမာခြင်းဤမကြမ်းမာခြင်းကိုဖြစ်စေတတ်သောဟောင်းပြမှာရင်တော်ခြင်းပฏิပါဖြစ်ပါသည်။သူပါလူလင်ဤလောကနှင့်အချို့သောအမျိုးကောင်းသားမျိုးကောင်းသမီးတို့သည် သူတစ်ဖက်သာသတ္တဝါတို့အားလက်ဖြင့်တော်၎င်းခဲဖြင့်တော်၎င်းဒုလင်မှဖြင့်တော်၎င်းတစုံတစ်ခုလည်းနှင့်ဖြင့်တော်၎င်းခြင်းမှနေတဲ့မှုကိုမပြုပါလေ။ထို့သို့ဥယင်သာအကုသိုလ်တရားမှရောင်ရှားလေးကြည့်ကြသောမြို့ကောင်းသာမြို့ကောင်းသမီးသည်သူတည်ပြန့်ကျွေသေးလွန်သည်မှနောက်ကာလဝယ် နာယောသူကတိသူရောက်ရပါသည်အကယ်၍လူပြည်လောကနိုင်ပတိသန်သည်ဒီနေ့ရသည်ရှိမူထိုဝိဟိန္ဒာအကုသိုလ်တရားမှရှောင်ရှားရွေ့အဝိဟိန္ဒာဒီဟုသောကုသိုလ်တရားကိုပွားများအားထုတ်ခဲ့သောမြို့ကောင်းသားမြို့ကောင်းသမီးသည်အနာယောဂကင်းစင်ကြမ်းမာခြင်းကိုနှင်းပြီးဆုံးခဲ့ပါပေသည်။သုဘလူလင် အဝိဟိန္ဒာခေါ်သောသူတော်ဘာတို့အားမငြင်းမမနှိမ့်ဆက်ခြင်းသည်အနာယောဂကင်းရှင်ခြင်းကြမ်းမာခြင်းကိုဖြစ်စေတတ်သောကောင်းမြတ်သောအကျင့်ပฏิပါဖြစ်ပါပေသည်ဟုသာဝေညုမြတ်စွာဘုရားသည်တန်တော်အားတို့၏အနာယောဂကင်းရှင်ခြင်းကြမ်းမာခြင်းကိုဖြစ်စေတတ်သောကုသိုလ်ကံ အနာယောဂသူပြောခြင်းမကြမ်းမာခြင်းကိုဖြစ်စေတတ်သောအကုသိုလ်ကံတို့ကိုစေပြခွဲကြပြသတော်မူခဲ့ပါသည်အရှင်ဗျာ။သောသုလကံမဝိပင်ကသုတ္တံတရားဒေသနာတော်များ၌သာဝေညုမြတ်စွာဘုရားသခင်သည်တတ္တဝါတော်၏ရုပ်ရည်အစဉ်လှပတင်နေခြင်းကိုဖြစ်စေတတ်သောကံ တော်ရောဤရုပ်ရည်အစဉ်မလာပါမတင်တဲ့ခြင်းအယုတ်အစဉ်သောဝါခြင်းကိုဖြစ်စေတာသောကံတို့ကိုအဘယ်လိုလင်ဝေပံခွဲကြရွေးဟောပြတော်မူခဲ့ပါသည်။ငါရှင်ဘုသုလကံမဝိပင်ကသုတ္တံဒေသနာတော်များ၌သဗ္ဗညုမြတ်စွာဘုရားသည်ဣဒ္ဓမန္တဝါဧကေသောဣတိဝါဟုရိသောဝါခေါ်တော်သည်ဥပါယသဘဟုလောအစရှိသည်ဖြင့် သူပါလူလင်းဤလောကနှင့်အချို့သောယောနိသောမနတိကာကမရှိကြသောမိမယောက်ျားသည်အမျက်ထွက်လေးရှိပါပေသည်။သူတစ်ပါးတို့အားပူပါအောင်နှိမ့်သက်လေးရှိပါပေသည်။အနည်းငယ်များသူတစ်ပါးတို့ကပြောသည်ကိုပင်ရံပုံမိကြပမာနာကဲ့သို့ လွန်သွားလွန်သွားအမျက်ထွက်လေးရှိပါပေသည်။အမျက်ထွက်ခြင်းပြင်းမာခြင်းမနှစ်သက်ခြင်းကိုသင်စွာပြုတတ်ပါပေသည်။သူပါလူလင်ဤသို့အပြီးသောအမျက်ကြီးသောပုဂ္ဂိုလ်သည်ထိုအမျက်ကြီးမှုသို့အကုသိုလ်ဒုတိယကံရောက်သူတည်ပြန့်ကျွေးသေးလွန်သည်မှနောက်ကာလဝယ် ငရဲဘုံတို့ကြရောက်ရပါသည်အကယ်၍အပရာပရိယကုသိုလ်ကံထောက်မှတ်သည်ဖြင့်ငရဲဘုံတို့မကြရောက်ပဲလူပြည်လောကနိုင်ပฏิသန္တိဒီနေ့ရစေကားမူထိုပုဂ္ဂိုလ်သည်ထိုဘဝကစီးပူးခဲ့သောအမျက်ထွက်ခြင်းအမျက်ကြီးခြင်းသည်ဟုသောအကုသိုလ်ကံကြောင့် အယုတ်ဝဆင်းမလှပါခြင်းဖြစ်ရပါသည်။သူပါလူလင်အမျက်ထွက်ခြင်းသည်ကအယုတ်ဝဆင်းမလှပါခြင်းကိုဖြစ်စေတတ်
ကြောင့်ဒီမကောင်းသောအကျင့်ပฏิဘာဘာပေသည်သူဘလူလင်သူမတော်အီလောကနိုင်အချို့သောယောနိသောမနတိကာရနှင့်ပြည်စုံသောအမျိုးကောင်းသားအမျိုးကောင်းသမီးတို့သည်အမျက်ထွက်ခြင်းကင်းကြပါပေကုန်သည်ဘူပန်ခြင်းကင်းကြပါပေကုန်သည်တပါးသောသူတို့က များစွာပင်မခန့်နိုင်ပွဲရာပြစ်စကားပြောကြပါတော်မူအမျက်ကိုယ်သူသိသီခံလေးရှိကြပါပေသည်သူဘလူလင်ဤသို့အမျက်ဒေါသကိုပယ်ရှားရွေသီခံခြင်းခံတီတရားကိုပွားများသောမြူကောင်းသာမြူကောင်းသမီးသည်သူတည်ပြကြည်သေးလုံးသည်မှနောက်ကာလဝယ်ကောင်းသောသူတို့ဤလာရာ၌ရွာသူဂတိသို့ရောက်ရပါသည် အကယ်၍လူကြည်လောကဝေတပံဘဝပတိသန္တိဒီနေပြန်လင်းလီဟိုသူသီးခံခြင်းတည်းဟုသောကောင်းမှုကုသိုလ်ကံဤအာနုဘောကြောင့်လူမတူတံတင့်နေလှပါသောအစဉ်နှင့်ပြည်စုံရပါပေသည်သူပါလူလင်မမျက်မထွက်သီးခံခြင်းတည်းဟုသောကောင်းမှုကုသိုလ်တရားတွေကရုပ်ရည်အစဉ်လှပါခြင်းကိုဖြစ်စေတတ်သည် ကောင်းမြတ်သောအကျင့်ပฏิဘာဖြစ်ပါပေသည်ဟုသာဝေညုမြတ်စွာဘုရားသည်သံတော်ဝါတို့၏ရုပ်ရည်အစဉ်တင့်တဲ့လှပါခြင်းကိုဖြစ်စေတတ်သောကုသိုလ်ကံသံတော်ဝါတို့၏ရုပ်ရည်အစဉ်မလှပါခြင်းကိုဖြစ်စေတတ်သောအကုသိုလ်ကံဤနှစ်တန်းတို့ကိုဝေဘံဖွေရာဟောကြားတော်မူအပ်ပါသည်ယခင်ဗျာ သောသုလကံမဝိဝင်္ဂသုတ်တံဒေသနာတော်များ၌သာဝေညုမြတ်စွာဘုရားသခင်သည်ဘတ်တော်တော်၏အချွေအရာနောက်လိုက်ချွေရန်ပေါ်များ၍အချင်းယဝတကောအနုဘောကြီးမာခြင်းနောက်လိုက်အချွေအရာနိဗ္ဗာန်၍အချင်းယဝဩဇာနိဗ္ဗာန်ခြင်းတို့ကိုဖြစ်စေတာသောကံနှမျိုးတို့ကို အဘေသောလင်ဝေပါ၍ဟောကြားတော်မူခဲ့ပါသည်ငါရှင်ဘုသူရကမ္မဝိသနာသုတ္တံဒေသနာတော်များ၌သာပင်ညွှန်ပြစွာဖျားသည်ဤဓမ္မနဝေမိသောဣတိဝါပုရိသောဝါဣဒ္ဓမနကောဟောတိယသရှိသည်ဖြင့်သူပါလူလင်ဤလောကနိုင် အယောနိသောမနာတိကာရအရင်ကရှိကြသောအချို့သောမိမယောက်ျားသည်သူတော်ဘာတို့၏လတ်လာဘပူသောသက္ကာရအယုသိပြုခြင်းကရုကာရအလေးအမြအပြုခံရခြင်းမာနနာရှိခိုးခြင်းဝန္ဒနာပူဇော်ခြင်းပူဇနာတို့၌မနာလိုဝန်သူသောစိတ်နှလုံးရှိကြပါပေသည် သူပါလူလင်ဤသို့အပြည့်တော်သူတော်အားတို့ဤလာဘတက္ကာရာတိလောကအစရှိသောကောင်းသောပြည့်စုံခြင်းသံပတ္တိတို့၌မနာလိုဝန်တို့ဣဿာတရားစီကွာခြင်းတည်းဟုသောအကုသိုလ်ကံကြောင့်ဒုမိမယောက်ျားသည်သူတည်ပြွေသေးလုံးသည်မှနောက်ကာလဝယ်ငရေဘုံတို့ကပ်ရောက်ရပါပေသည် အကယ်၍အပရပရိယကုသိုလ်ကံထောက်မှသဖြင့်လူပြည်လောကနိုင်ဘဝပတိသန္တိအကယ်၍ဤနေစေကားမူထိုဣဒ္ဓတရားပွားများကဲ့သောအကုသိုလ်ကံရှင်ပုဂ္ဂိုလ်သည်ဤလူပြည်လောကနိုင်နောက်လည်းအချွေးယံနိဗ္ဗာန်ခြင်းတကူအရှင်ယဝနိဗ္ဗာန်ခြင်းသည်ဟုသောအဘိဓကကုံအဘိဓကပြည့်တရားတို့ကိုခံစားရပါပေသည် သူဘလူလင်သူတော်တို့၏စီစဉ်ချမ်းသာကိုမမြင်နိုင်တဲ့ညူသူသူရှိခြင်းတည်းဟုသောဣဒ္ဓအကုသိုလ်တရားသည်တကူအရှင်ဝါနိဗ္ဗာန်ခြင်းအချွေယံနိဗ္ဗာန်ခြင်းကိုဖြစ်စေတတ်သည့်မကောင်းသောမိစ္ဆာပฏิဘာဖြစ်ပါပေသည်သူဘလူလင်ထိုမှတပါဤလောကနိုင်ယောနိသောမနတိကာရာရင်ခံရှိကြသော အမျိုးကောင်းသမီးအမျိုးကောင်းသားတို့သည်
ဥရောဘသူဤလတ်လာဘဥရောဘသူဤကုသောတကာရဥရောဘသူဤအယုသေးပြုခြင်းကရုကာရညာနုခြင်းမာနနာရှိခိုးခြင်းပူဇော်ခြင်းဒီဟုသောဥရောဘသူဤသံပတ္တိ၌ယူစုဆောင်မြောင်းခြင်းမနာလိုခြင်းဣဒ္ဓတရားကိုပယ်ရှားကြပါပေကုန်သည်ဣဒ္ဓတရားကိုဟန်ထားကြပါပေကုန်သည်ထို့သို့ဣဒ္ဓတရားပယ်ရှားဟန်ထားကြသောမျိုးကောင်းသာမျိုးကောင်းသမီးတို့သည်သုတိပြန်ကျွေးသေးလွန်းနေမှနောက်ကာလဝယ်နာရွာသူဝတိသို့ရောက်ကြရပါပေသည်လူကြည်လောက၌ဘဝပฏิသန္နေတိနေပြမာလိထိုဣဒ္ဓတရားကိုပယ်ရှားသောအမျိုးကောင်းသာအမျိုးကောင်းသမီးအပေါင်းတို့သည်အကျွေးရန်ပရိဒ္ဓများပြခြင်းတကူအရှင်ဝါကြည်မာခြင်းတည်းဟုသောအကျိုးတရားတို့ကိုခံစားရပါသည်သုဘလူလင်သူတော်ဘစီစဉ်ကိုမညှို့သူတော်ဘစီစဉ်ကိုမမြင်နိုင်ရို့အညူရင်ညူ၍ညူစုဆောင်မြောင်းခြင်းဒီဟုသောဣဒ္ဓတရားမှလွတ်လွတ်ရှောင်ရှားခြင်းဒီဟုသောကောင်းမှုကုသိုလ်တရားသည်တကူအရှင်ဝါကြီးမားခြင်းဒီဟုသောမဟိသက္ခကုံကိုဖြစ်စေတတ်သောကောင်းမြတ်သောအကျင့်ပฏิပတ်ဖြစ်ပါပေသည်ဟုသာဝိညုမြတ်စွာဘုရားသည်အကျွေးရန်နောက်လိုက်များပြခြင်းတကူအရှင်ဝါကြည်မာခြင်းကိုဖြစ်စေတတ်သောကုသိုလ်ကံအကျွေးရန်နောက်လိုက်နိဗ္ဗာန်ခြင်းတကူအရှင်ဝါနိဗ္ဗာန်ခြင်းကိုဖြစ်စေတတ်သောအကုသိုလ်ကံဤနတ္တတို့ကိုဝေဘံစိတ်ပြဟောကြားတော်မူခဲ့ပါသည်အရှင်ဗျာသုလကံမာဝိဘေင္ကသုတ္တံတရားဒေသနာတော်များ၌သာဝေညီမြတ်စွာဘုရားသခင်သည်တတ္တဝါတို့၏စီစဉ်ဥစ္စာပေါ်များ၍ဆန္ဒအကျွဲဝါခြင်းကိုဖြစ်စေရသောကံတတ္တဝါတို့၏စီစဉ်ဥစ္စာကြာပါ၍ဆင်းရဲနွမ်းပါခြင်းကိုဖြစ်စေရသောကံတို့ကိုအဘယ်သောလင်ဝေဘံခွဲကြ၍ဟောကြားတော်မူခဲ့ပါသနည်းငါရှင်ဘောသုလကမ္မဝုဘင်္ဂသုတ္တံဒေသနာတော်များ၌သဗ္ဗညုမြတ်စွာဘုရားသည်ဤဓမ္မံဝါယေကိသောဣတိဝါပုရိသောဝါနာတာတာဟောတိသမနတဝါပြမနတဝါအာနံဘာနံဝုဒ္ဓံယာနံမာလကန္ဓဝိလေပနံတေယဝသထဂတိပိယံသာရှိသည်ဖြင့်သုဘလူလည်းဤလောက၌ယောနိသောမနာတိကာရမရှိကြသောအချို့သောမိမယောက်ျားသည်ယဟန်ဘုံသာသူမြတ်များအားဇာဘွယ်သောက်ဘွယ်ဝုဘွယ်ယင်းမျိုးမျိုးပန်းနန္ဒာနန္ဒာပြအိယာနိယာကြောင့်စီမိတိဟုသောလူယံလူဘဝဝတ္ထုသေးပါတို့ကိုတရားတခါမြမလူမတန်းပဲမလူမတန်းမိပဲရှိခဲ့ပါသည်ထို့သောအလူဒါနာလုံးဝမရှိသောပုဂ္ဂိုလ်သည်သူတည်ပြတ်၍ထို့သောအလူဒါနာလုံးဝမရှိသောပုဂ္ဂိုလ်သည်မလူတန်းမှုကိုအကြောင်းပြု၍အာဟုသူဒုစီရိုက်တရားတို့ကိုသာလင်စီဘူးပွားများခဲ့ပါပေသည်သူအကုသိုလ်ဒုစီရတရားတို့ကြောင့်သူပုဂ္ဂိုလ်သည်သုတိပြကျွေသေးလွန်ဒီမနောက်ကာလဝယ်မကောင်းသောငရဲဒုက္ခတိတို့ရောက်ရပါသည်ကုသိုလ်ကံပရာပရိယကံဟောင်းထောင်းပါ၍လူပြည်လောကသို့ဘဝပฏิသန္ဓေကဲ၍ဒီနေစေကာမူရှေးအတိတ်ဘဝကလူပွဲဆဲရဝတ္ထုတို့ကိုမလူခဲ့ခြင်းဒီဟုသောအကြောင်းကြောင့်လူကြီးလောကဝယ်စည်းဝါးဥစ္စာခေါင်းပါခြင်းဆင်းရဲနှွမ်းပါခြင်းဖြစ်ရပါသည်သူဘလူလည်းအတိတ်ကံတရားဘဝကလူဝယ်ဆယ်မျိုးတို့ကိုမလူရဲ့မတန်းရဲ့မပေးရဲ့မကန်းရဲ့ခြင်းမေစရိယာတိဟူသောအကုသိုလ်တရားသည်ဤဘဝဝယ်စည်းဝါးချမ်းသာနိဗ္ဗာန်ခြင်းဤဇီဝချမ်းသာနိဗ္ဗာန်ခြင်းဤအကြောင်း
สีวาจันทานีวาจินโกผิดเสียจัดတော့มะกองတော်เมษาปฏิภาဖြစ်ပါပြီသည်သူပါလူလင်ဤလောကနိုင်အချို့တော့ယောနိတော်မနတိကာရနှင့်ပြည့်စုံသောမြို့ကောင်းသာမြို့ကောင်းသမီးသည်မိမိတို့၏နောက်သို့လိုက်ပါစေတတ်သောအနုဂါမိကရွှေဥဟုမြို့နံအဟုယောနိတော်မနတိကာရ โยนิโตมนัตติการะอะยังกัมภิอลูกังปุคคุยังบุญนาตุอาสาบวยกุละกังกอกบวยกุละกังผู้บวยกุละกังวินาสาชิโตยินยถากุละกังปังนันทานัตตาเจ้ากุละกังเอยันนิยาเจ้าสีมีกุละกังอีสุอาปี้โตลูบวยเสยยะตุโกตระจีปูหลู่ทั้งกุโตลิสิบาปี โทธุทานะอัญชิบาดออมโยกองทาမျိုးกองตมิติโทธานะก้าวหมู่กุโสกัญญ์สุติปัจจุยเตลนสีมานอกกาละเวนัยวะทุกขติโตยอกยะบาติลุกีโลกานัยบวบปฏิตันเนตีนีโตอคาลิโทธานะก้าวหมู่กุโสกัญญ์อานุโภจังดูมตุดังล่องงานกုံลงปิสงจวยวะดอ อตนอปะอสงอสงสีเถิงจันทารุเนี่ยปี่สงมาติทุบาลุเลนทานะก้าวหมู่กุโตเตยาติกาอตนอปะอสงอสงสีเถิงจันทารุโกชิเสตัดต่อก้องญาตออจิปฏิภาဖြစ်ပါเวดีหุถ้าเป็นอยู่ญาติสาพยาติอีลุปิโลกเวตัตตวาทุอิ ศีวาหุสาเนปาสิญญ์นวันบาจิงโกผิดเสียดัดต่ออกุโตกังศีวาหุสาญาปาจิงโกผิดเสียดัดต่ออกุโตกังอีนตันโนโกเวบังสิปยาโหจาโรมูอัปปากุมีอะชินเปียทอสุลากามาวิเวงาตุฏฐานเทศนารอเมยไนตะเวญญีมะสวาพะยะตะเกณี ตัตวะรอยิยิญญาตอเถตันอยู่ไนฉิจิงโกผิดเสียดาตอกังยุ่งในตออัตตังสาอยู่ไนฉิจิงโกผิดเสียดาตอกันโตโกอเวตอเลวิบังควยจาฤหอจาตอมุเกบาเวนีงาจิงโหสุลกามาวิเวงาตุฏฐานเทศนาโดญาณไนตะเวญญูญะสวาพะยะติอีธรรมานวะ เอกสวยดีวาปุริโนวาทาโรติอติมานิยะสาชิติภิญทุกาลุเลอีโลกะนะโยนิโตมนาติการะมะชิโตอโจโตเมมะหยอกจาติมังมานายะสังอะภิญแค่ทังวาติอลุนอลุนมิมิโกโกอะเทนจียะบาปิติชีโกเตนโนปุคโกโกลิมะชิโคบา ขยีอุโจโตเตนโนปุคโคโกลิขยีอุมะโจโตเปဖြစ်แก่บาดีเนียปิญญาไถโตปุคโคโกลิเนียมะปิบาลังคริเปญญาไถโตตะจี้ยวยะกုံไตขาจีมาโตปุคโคโตอาลีลังคริโกมะปิเปเนบาดีอโยโตปิเตนโนปุคโคโกอโยอะเตมะปิอะเลอะเมียปิเตนโนปุคโคโกอะเลอะเมียมะปิ ญาณโนเตนโนปุคคโกมะญาณโนกุโสเตนโนปุคคโกมะปุโสเวสิบาปิติทุบะลุเลอีสวาปิโตมังมานาจีจินติหุโตอาจองจองโตตัตตวาติสุติปัจจุยเตลนิมานอกกาละเวอะเปทุกขตินิริยะนะเยสุกัญญ์ยะบาติอะเกยอะปะราปริยากุโสกังหองท่องมะทะภิญ ลูกีโลกะเวบวบปฏิทานิตีนียะจังมาโดลิโทโตทะโบอชิโตมัมมานาจีวาโดปุคโคติยุญญันโตดุสันนามิวะสาชิโตอะมโยไนตาลินผิดบวายะบาติทุบะลุเลมัมมานาเกฏฐานิติหุโตอากุโตเตยาติกายุมมาโตอะมโยไน ชิสิดัตติมะก้องโตอะจิปฏิภาဖြစ်ပါ၏ဥပါလူလင်းထိုမတပါဤလောကနယောနိကုံနာတိကာရာရင်ခံရှိကြသော
อมิวกังตะเมียอมิวกังตาดิชีโคเตนอปุคคโกโกลิยูเตญญาโนชีโคบาเปติขยีอุโจโซเตนอปุคคโกโกลิขยีอุโจโซบาเปติ ลังกะรีเปเตนอคุณาวุฒิวะยะวุฒิปุคคโกตุอาลังกะรีเปแก่บาเปติเตปิฏไดตอปุคคโกอโยเตปิฏบาเปติอะเลอะเมียปิฏไดตอปุคคโกอะเลอะเมียปิฏบาเปติญัณโนไดตอปุคคโกญัณโนบาเปติปุโซไดตอปุคคโกปุโซบาเปติสุปาลุเลนทูโตตออมิวกังตะอมิวกังตะมิติ อโยอะเตปิฏเจนมัมมานะนิบาเจนติหุโตก้องมุปุโรกังจังสุติปัจจุยเสลุนิมานอกกาละเวเทวะกตินัยปฏิตันเนจีนิยะบาเปติลุจีโลกะเวบวะปฏิตันเนจีนิโตอาคานัยลิโทตุนิวาตะนิมานะเมงลาเตยะเนปิสงโนอมิวกังตะอมิวกังตะมิติ เมญโญปุญญาญโญอัสสาชิโตญิญญะโตอญุไนตะเลบวะปฏิตันติติเนยะบาปิติทุบะลุเลมัมมานะเตยะโกติจะเจนติหุโตก้องหุกุโตเตยะติกะญะโตอญุไนผิดพวาติตะเตก้องหุก้องญะโตอัจจะปฏิบัติบาปิติหุสาเมญุญะสวาปะยาติตันตวะทุ ญาณโตอญุ၌ဖြစ်စေတံသောကောင်းမှုကုသိုလ်ကံယုံညံသည့်ဒုသန္တာအစရှိသောအမျိုး၌ဖြစ်စေတတ်သည့်မကောင်းမှုအကုသိုလ်ကံဤနတ္တနုကိုဝေဖန်ခွဲကြဟောကြားတော်မူအပါကုန်သည်အရှင်ဘုရားသောသုလကံမဝိသင်္ဂသုတ်တံဒေသနာတော်မြတ်၌သာဝေညုမြတ်စွာဘုရားသခင်သည် ပတ္တဝါတော်၏အသိအလိမ်မှဉာဏ်ပညာကြီးမခြင်းကိုဖြစ်စေတာသောကံပတ္တဝါတော်၏အသိအလိမ်မှဉာဏ်ပညာနယ်ပါးခြင်းကိုဖြစ်စေတာသောကံတို့ကိုအဘယ်သို့လဲဝေဖန်ခွဲကြ၍ဟောကြားတော်မူခဲ့ပါသနည်းငါရှင်ဘုသုလကံမဝိပင်သာသုတ်တံဒေသနာတော်များ၌သာပင်ညုမြတ်စွာဘုရားသည်ဣဒ္ဓမာနဝဣင္သောဣတိဝါပုရိသောဝါ သမဏဝါဗျာမဏဝါဥပါဒင်္ဂမိတ္တဝါနာပရိပုသိတာဟောတိဂိမ္မန္တေကုသလံခေယကုသလံအစရှိသည်ဖြင့်သုပါလူလင်ဤလောကဝေအာယောနိတော်မနတိကာရအရင်းခံရှိကြသောအချိုးသောမိမရောက်ကြသည်ဘိညာရှိသောယံဘုံနာသူမွန်သူမြတ်တို့ထံသို့ချင်းကပြည်လင်ဂိမ္မန္တေကုသလံအရှင်ဖျား အဘယ်တရားသည်အပြစ်မရှိသောတရားကုသိုလ်တရားဖြစ်ပါသနည်းအဘယ်တရားသည်အပြစ်ရှိပေမကောင်းသောအကျိုးကိုပေးတဲ့တရားကုသိုလ်တရားဖြစ်ပါသနည်းအဘယ်တရားသည်အပြစ်ရှိသောတရားဘယ်တရားသည်အပြစ်မရှိသောတရားဖြစ်ပါသနည်းအဘယ်တရားသည်မိဝဲသောတရားဘယ်တရားသည်မမိဝဲသောတရားဖြစ်ပါသနည်းအဘယ်တရားကိုတပြည့်တော်ပြုသည်ရှိသောရှင်လျာစွာသောနေ့ညင် အခါကာလပတ်လုံးအကျိုးမဲ့အစည်းွားမဲ့ဖြစ်ပါအနည်းအဘယ်သူသောရှိသောတရားကိုတပြည့်တော်လိုက်စားပြုလုပ်သည်ရှိသောရှင်လျာစွာသောနေခြင်းပတ်လုံးဇီဝချမ်းသာဖြစ်ကိုရန်ဖြစ်ပါသည်ဟုမေးမြန်းခြင်းလျောက်ထားခြင်းဆွေးနွေးခြင်းကိုအလင်းမပြုခဲ့ပါဘုသူကုသိုလ်အကုသိုလ်စသည်ကို မင်းများလျောက်ထားဆွေးနွေးခြင်းအလင်းမရှိသောအလင်းမပြုခဲ့သောပုဂ္ဂိုလ်သည်သူတိပြကျွေသေလွန်ဒီမှာနောက်ကာလဝယ်ကောင်းမှုမကောင်းမှုကိုမျှမသိသဖြင့်မကောင်းသောမိစ္ဆာတွေဒီမိစ္ဆာတင်ကပါအစရှိသောမိစ္ဆာမဲ့ခင်သူကိုသာလိုက်မှားမိခဲ့သဖြင့်သူတိပြကျွေသေလွန်ဒီမှာနောက်ကာလဝယ်နိရိယကိုယ်သောငရဲ့ဘုံသို့သူတိပြ ပဋိသန္ဓေတိနေကာယောရပါတော်သည်အကေယျပရပရိယကုသိုလ်ကံထောက်မှသဖြင့်လူပြည်လောကနိုင်ဘဝပဋိသန္ဓေတိနေရပါတော်လီ
ထိုသို့ကုသိုလ်အကုသိုလ်တရားတို့ကိုကုသိုလ်အကုသိုလ်အစရှိသောတရားတို့ကိုမေးမြန်းခြင်းစူးစမ်းခြင်းဆွေးနွေးခြင်းအရှင်းမရှိသောပုဂ္ဂိုလ်သည်ပညာနိဗ္ဗာန်အန္တဘာလပုဂ္ဂိုလ်ဖြစ်ရပါသည်သူကလူလင်ကုသိုလ်အကုသိုလ်အစရှိသောတရားတို့ကိုမမေးမြန်းမဆွေးနွေးမဆုံးစမ်းခြင်းသည်ပင်လျှင် ဤလူကြီးလောကနိုင်ပညာနိဗ္ဗာန်ကိုဖြစ်စေတတ်တဲ့အကုသိုလ်ကံဖြစ်ပါပေသည်သူပါလူလင်ထုံမတော်ဤလောကနိုင်ချူသောယောနီသောမနတိကာရဓကံကောင်းမွန်သောအမျိုးကောင်းသမီးအမျိုးကောင်းသားသည်ပညာရှိသောယဟန်သူမြဘုံသာသူမြတို့ထံချင်းကပြည်လင်ဘောရှင်ဖျားတို့ကုသိုလ်တရားဟုသည်ပဲတရားဖြစ်ပါသည်ပဲတရားသည် အကုသိုလ်တရားဖြစ်ပါသည်ပဲတရားသည်အပြည့်ရှိပြီပဲတရားသည်အပြည့်မရှိပါသည်အဘယ်တရားသည်မိဝဲအသောတရားဖြစ်ပါသည်ပဲတရားသည်မမိဝဲအသောတရားဖြစ်ပါသည်တပြည့်တော်သည်ပဲပုံပဲပန်းလိုက်နာပြုခြင်းသည်ရှိသောရည်လျားစွာသောနေခြင်းပါလုံးအစည်းဝါမဲ့ချမ်းသာမဲ့ဘူးရန်ဖြစ်ပါသည်မြည်သူမြည်ပုံမြည်ပန်းကောင်းမြတ်သောမဲ့ကင်လံဖြင့် ဤသို့ကျင့်ကြံပွားများအားထုတ်သည်ရှိသောရည်လျားစွာသောနေခြင်းပါလို့စီးပွားချမ်းသာဖြစ်ဖွယ်ရာဖြစ်ပါသည်ဟုမေးမြန်းလျောက်ထားစုံစမ်းစဉ်းစားလေ့ရှိပါပေသည်ကုပါလူလင်ဤသို့ကောင်းမှုမကောင်းမှုကုသိုလ်အကုသိုလ်အစရှိသောတရားတို့ကိုမေးမြန်းစီးစစ်လျောက်ထားဆွေးနွေးစုံစမ်းလေ့ရှိသောအမျိုးကောင်းသာပုဂ္ဂိုလ်သည်ရှောင်းရမည်တရား ပွားများရမည်တရားကိုပိုင်ကြားစွာသိပါသည်သိသည်ရတိုင်းရှောင်းအပ်ဖေအားသောတရားတို့ကိုရှောင်းနှင့်ပေးခဲ့ပါပေသည်ပွားသင်ပွားတတ်သောတရားတို့ကိုပွားများအားထုတ်ပါပေသည်ထို့သို့ပေသင်သောတရားတို့ကိုပဲရှာပွားသင်သောတရားတို့ကိုပွားခဲ့ခြင်းဖြစ်သောအကြောင်းကြောင့်ထိုအမျိုးကောင်းသားမျိုးကောင်းသမီးသည်သူတည်တတ်၍သေလွန်သည်မှနောက်ကာလဝယ် နယောသူဂတိ၌ပတိသန္တိနေကာယောရပါတော့သည်လူပြည်လောက၌ဘဝပတိသန္တိနေရလင်လီသူမတူရန်ထက်သန်သောပတိပညာအမြင်နှင့်ပြည်သူမှာတော့သည်သူပါလူလင်ဤစွာပြည်သောအတိုင်းကုသိုလ်အကုသိုလ်အစရှိသောတရားတို့ကိုမေးမြန်းစီစစ်ထောက်လောင်းဆွေးနွေးစုံစမ်းခြင်းဒီကဤလူပြည်လောကဝယ် ဥမတူရံပฏิဘာညာအမြင်ကြီးပွားခြင်းဤအကြောင်းပฏิဘာညာအမြင်တို့ကိုဖြစ်စေတတ်သည့်ကောင်းမြတ်သောအကျင့်ပฏิဘာဖြစ်ပါပေသည်ဟုသာဝေညုမြတ်စွာဘုရားသည်သန္တဝါတို့၏ဉာဏ်ပညာကြီးပွားခြင်းကိုဖြစ်စေတတ်သောကုသိုလ်ကံဉာဏ်ပညာခုံးပါခြင်းကိုဖြစ်စေတတ်သောအကုသိုလ်ကံဤနတ္တတို့ကိုဝေဘံခွဲကြ